မြန်မာနိုင်ငံသူနိုင်ငံသားအပေါင်းစိတ်ရောကိုယ်ပါလုံခြုံငြိမ်းချမ်းကြပါစေကြောင်း PVTV အဖွဲ့သားများကဆုတောင်းမြတ်တာပို့သလိုက်ရပါတယ်။အခုအချိန်ကစပြီးတိုင်းရင်းသားညီနောင်အင်အားစုတွေပြည်သူကာကွယ်တပ်မတော် PDF တပ်သားတွေနဲ့ပြည်သူလူထုတို့ရဲ့အရှိန်အဟုန်မြင့်လာတဲ့တိုက်ပွဲသတင်းတွေကိုစူးစီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျွန်တော်ကျော်နေဦးပါ။ပထမအဆုံးသတင်းအနေနဲ့ဒီမော့ဆိုတိုက်ပွဲမှာစစ်တပ်ဖက်မှ20ကျော်တေဆုံးပြီး4ဦးအရှင်ဖမ်းဆီးရမိတဲ့သတင်းကိုတင်ဆက်ပါမယ်။ကရင်ပြည်နယ်ဒီမော့ဆိုမှာယမနေ့တိုက်ပွဲဖြစ်ပွားခဲ့ပြီးစစ်တပ်ဖက်မှ20ကျော်တေဆုံးက4ဦးကိုအရှင်ဖမ်းဆီးရမိခဲ့ကလက်နက်17လက်ခဲယမ်းများသိမ်းဆည်းရမိကြောင်း KNDF ဗဟိုမှသတင်းနဲ့ပြန်ကြားရေးတာဝန်ရှိသူထံမှသိရပါဗျာ။တနေကုန်နီးပါးကြာဖြစ်ပွားခဲ့တဲ့ထိတွေ့တိုက်ပွဲတွင်စစ်ကောင်စီဘက်မှ20ဦးကျော်တေဆုံးခဲ့ကြောင်းတက်ကြက်ကြီးတဦး တက်ကြက်နှစ်ဦး တက်သားတဦး စုစုပေါင်း၄ဦးကိုအရှင်ဖမ်းဆီးရမိခဲ့ကြောင်း MA1 တနက်၄လက် MA3 တနက်၂လက် MA4 79တွဲတလက် MG3 အမျိုးအစားငကြင်းမီတလက် RPG တလက် 60 မမစိန်ပြောင်း၂ပြောင်းကွန်ပျူတာတလုံးဖုန်းအချို့နဲ့ခဲယမ်းပစ္စည်းများအသုံးဆောင်အချို့တို့ကိုတင်စီရမိခဲ့ကြောင်းသိရှိရပါတယ်။ဒီဇင်ဘာလ3ရက်နေ့နနက်9နာရီခွဲအချိန်မှစပြီးဒီမော့ဆိုမျိုးနဲ့ဒေါဂမီကျေးရွာဘက်သို့စစ်တပ်ဘက်ကအင်အားအလုံးရင်းဖြင့်စစ်ကြောင်းထိုးလာတာကြောင့် KNDF B01, B05, B06, B07, B09 နဲ့ KA တို့ပူးပေါင်း၍ခုခံတိုက်ခိုက်ခဲ့ကြောင်းတနေကုန်နီးပါးထိတွေ့တိုက်ပွဲဖြစ်ပွားခဲ့စဉ်စစ်ကောင်စီဘက်မှလက်နက်ကြီးများဖြင့်အစမတန်ပစ်ကူပေးခဲ့တာကြောင့်ညနေပိုင်းမှာတိုက်လေရင်ဖြင့်3ချိန်လာရောက်ဘုံကျဲတိုက်ခိုက်ခဲ့ကြောင်းယမနေ့ညနေ9နာရီခန့်မှာလည်းတိုက်လင်းဖြင့်ထပ်မံ၍ဘုံကျဲတိုက်ခိုက်ခြင်းများပြုလုပ်ခဲ့ကြောင်းသိရပါဗျ။ယမနေ့စစ်ကြောင်းထိုးလာတဲ့တပ်ရင်းမှာတပ်မ66လက်အောက်ခံခမရ138ဒနုဗျူအခြေစိုက်တပ်ရင်းဖြစ်ပြီးအဆိုပါတပ်ရင်းမှာ2020ခုနှစ်ဒီဇင်ဘာလ24ရက်နေ့ကဖရူဆိုမြို့နယ်မိုးဆိုကျေးရွာအနီးအပြစ်မဲ့ပြည်သူ40ကျော်ကိုမိရှို့တပ်ဖြတ်ခဲ့တဲ့စစ်ရဆွေးမှုကိုကျူးလွန်ရာတွင်ပါဝင်ခဲ့သောတပ်ရင်းဖြစ်ကြောင်းဖမ်းဆီးရမိတဲ့စစ်တုံးပန်း4ဦးဟာပြည်သူ40ကျော်ကိုမိရှို့တပ်ဖြတ်မှုတွင်ပါဝင်ခြင်းရှိမရှိစစ်ဆေးအရေးယူမည်ဖြစ်ကြောင်း KNDF သတင်းနှင့်ပြန်ကြားရေးတာဝန်ရှိသူကရှင်းပြပါသည်KNDF ကယခုတိုက်ပွဲတွင်ရရှိခဲ့သောအောင်မြင်မှုနှင့်လက်တုံ့ပြန်နိုင်ခဲ့မှုများဟာမိုးဆိုကြီးရွာနီးစစ်ကောင်စီရဲ့တပ်မ66ကလူမဆန်စွာမိရှို့တပ်ဖြတ်ခဲ့၍တေဆုံးသွားခဲ့ရတဲ့အပြစ်မဲ့ပြည်သူ40ကျော်တို့အတွက်ရည်ညွှန်းကြောင်းလက်ရှိမှာဒီမော့ဆိုမြို့နယ်ကုန်းတာကြီးရွာအရှိတ်ဘက်တကျော်တေးစုလဲဒေါဂမီတကျော်တို့မှာအကြမ်းဖက်စစ်ကောင်စီစစ်ကြောင်းများပြန်ထိုးလာသောအခြေအနေများကြောင့်စစ်ရေးအခြေအနေတင်းမာနေတာကြောင့်ပြည်သူများအနေဖြင့်ဖြတ်တန်းသွားလာခြင်းနေအိမ်ပြန်ခြင်းများမပြုလုပ်ကြသေးရန်ပြည်သူများကို KNDF ကမြစ်တာရက်ခံထားပါတယ်ဒုတိယသတင်းတစ်ပုဒ်အနေနဲ့ရွှေဘိုမှာစစ်ကောင်စီတပ်သားများကိုဒရုန်းဖြင့်ဘုံသီးချတိုက်ခိုက်မှု3ဦးသေဆုံးတဲ့သတင်းကိုဆက်လက်တင်ဆက်ပေးပါပါစကိုင်းတိုင်းရွှေဘိုမြို့နယ်တွင်အကြမ်းဖက်စစ်ကောင်စီတပ်သားများကို3ချိန်ဒရုန်းဖြင့်ဘုံသီးချတိုက်ခိုက်မှု3ဦးသေဆုံးခဲ့ကြောင်း Fire Dragon ခင်ဦးအဖွဲ့ထံမှသိရပါဗျ။နိုဝင်ဘာလ30ရက်နေ့မွန်လွယ်2နာရီ30မိနစ်မှာရွှေဘိုမြို့နယ်မြင်းစီကျေးရွာမှာတပ်ဆွဲထားတဲ့စစ်ကောင်စီတပ်သားများကိုဒေသခံကာကွယ်အဖွဲ့များကဒရုန်းဖြင့်ဘုံသီး3လုံးချတိုက်ခိုက်ခဲ့ပြီးစစ်ကောင်စီတပ်သား3ဦးသေဆုံးခဲ့တာဖြစ်ပါတယ်။နောက်ဆုံးတင်ဆက်ပေးမယ့်သတင်းကတော့သခိုင်းမုံရွာလမ်းပိုင်းမှာထောက်ပို့တက်69မိုင်းအကြိမ်များစွာဆွဲခံရပြီးစစ်သား18ဦးသေဆုံးတဲ့သတင်းဖြစ်ပါတယ်။သခိုင်းမုံရွာလမ်းပိုင်းမှာနိုဝင်ဘာလ25ရက်နေ့မှာထောက်ပို့တက်69ကရိတ်ခါနဲ့လက်နက်ခဲယမ်းများတဲယူစဉ်အကြိမ်ကြိမ်မိုင်းဆွဲခံခဲ့ရပြီးစစ်သား18ဦးသေဆုံးကစစ်ကား3စီးလုံးဝပျက်စီးခဲ့ရကြောင်းအနောက်မြောက်တိုင်းစစ်ဌာနချုပ်သတင်းရင်းမြစ်ကအတည်ပြုပြောဆိုပါတယ်။နိုဝင်ဘာလ25ရက်နေ့သခိုင်းမြို့မှာမုံရွာမြို့သို့လက်နက်ခဲယမ်းများဆန်အပါဝင်ရိတ်ခါများကိုမုံရွာအခြေစိုက်ထောက်ပို့တပ်69ကတွားရောက်တဲယူရာမှာလမ်းခရီးတစ်လျှောက်စစ်ရင်တန်းကိုအကြိမ်ကြိမ်မိုင်းဆွဲခံရကြောင်းအဲ့ဒီမိုင်းဆွဲမှုမှာစစ်ကား3စီးလုံးဝပျက်စီးခဲ့ရပြီးစစ်သား18ဦးသေဆုံးခဲ့ရကြောင်းစစ်ဘက်သတင်းရင်းမြစ်ထံကနေသိရတာပါပြည်သူ့ကာကွယ်တပ်ဖွဲ့များဘက်ကထုတ်ပြန်မှုတွေလည်းနိုဝင်ဘာလ25ရက်နေ့သခိုင်းဘက်မှမုံရွာသို့ထွက်ခွာလာတဲ့စစ်ရင်တန်းကိုတောက်လျှောက်မိုင်းဆွဲတိုက်ခိုက်ခဲ့ကြောင်းနယ်ရေကန်နဲ့ငရှန်ကြားမှာမိုးကာများဖုံးအုပ်ထားတဲ့ပြည်သူ့ကားအယောင်ဆောင်ပြီးထွက်လာသောကား9စီးကိုနေရာ3နေရာခွဲ၍မိုင်းဆွဲတိုက်ခိုက်ခဲ့ပြီးစစ်သား9ဦးကတေဆုံးကထိခိုက်ဒဏ်ရာရရှိသူများလည်းရှိကြောင်းသိရှိရပါတယ်ခင်ဗျာ။